ူဆိုတာကပြောမယ်ဆိုမယ်ရောင်းမယ်ဝယ်မယ်တူးနဲ့တူစကားပြောဆိုမယ်ပေါ့အဲ့ဒီလိုစကားပြောဆိုတဲ့အခါမှာကိုပြောတဲ့စကားတွေအောင်မြင်မှုအရေးကြီးပါတယ်ကိုပြောတဲ့စကားတွေအောင်မြင်မှုလူချစ်လူကွန်များဖို့ပြောသည်ပြန်အောင်မှုအတွက်ကကြတော့ဒါလဲဆိုတော့မိမိရဲ့နှုတ်ကိုစောင့်ထိန်ရမယ်နှုတ်ကိုစောင့်ထိန်တဲ့အခါမှာဘယ်လိုစောင့်ထိန်ရမလဲဆိုတော့ကိုပြောတဲ့စကားကတိတရားနောက်တစ်ချက်ကငါလာမယ်ဆိုရင်လာမယ်ပေါ့ဗျာအင်းငါမလာဘူးဆိုမလာဘူးပေါ့လာမယ်ဆိုပြီးတော့မလာဘူးလို့ပြောတာဂရိပြတ်တာပေါ့အဲ့ဒီလိုဂရိပြတ်သွားတဲ့အခါမှာပေးမယ်ဆိုပြီးတော့မပေးနိုင်ဘူးအဲ့ဒီလိုဂရိပြတ်သွားတဲ့အခါမှာဘာဖြစ်လဲဆိုတော့ဩဇာကျော့ပါတယ်အာဇက်ရှာဇက်ညံ့ပါတယ်လူမှာအာဇက်ရှာဇက်ဆိုတာရှိပါတယ်အာဇက်ရှာဇက်ဟာဒါအရေးကြီးပါတယ်အဲ့ဒီလိုစူးစမ်းပြီးတော့စကားပြောဆိုစင်ညင်လိုက်မယ်ဆိုရင်ဘာတွေသွားပြီးတော့အာသာချက်ရှိလဲဆိုတော့မိမိကိုလူကယုံကြည်တယ်ကိုယ့်ရဲ့ဆွေမျိုးသားချင်းကယုံကြည်တယ်ကိုယ့်ရဲ့လူပေါ်ကံမဲ့ယုံကြည်တယ်ကိုယ့်ရဲ့မိဆွေအပေါင်းအသင်းကယုံကြည်တယ်အဲယုံကြည်မှုကအရေးကြီးဆုံးပဲစီးပွားရေးတော်လည်းကောင်းလူမှုရေးတော်လည်းကောင်းငွေရေးချေးရေးအခြေရေးအိမ်တော်ရေးတော်လည်းကောင်းဘာရေးကြီးလဲယုံကြည်မှုကအရေးကြီးပါတယ်ပြောတဲ့စကားကိုတည်အောင်စူးစမ်းပြီးတော့နေထိုင်တာဟာမိမိကိုလူယုံကြည်မှုပိုများစေပါတယ်လူယုံကြည်မှုများတဲ့အခါမှာဘာတွေကောင်းကျိုးရလဲဆိုတော့ခုနပြောသလိုပေါ့ကိုနဲ့အလုပ်တွဲလုပ်ခြင်းပဲကိုကိုပဲခေါ်ခြင်းပြောခြင်းပဲကိုကိုပဲပတ်သက်ခြင်းပဲအဓိကတော့ကိုရဲ့နှုတ်ထွက်စကားကိုကိုကဟိုတည်ကြည်အောင်မြဲမြံအောင်ကြိုးစားပြီးတော့နေထိုင်ပါနော်အဲ့ဒီလိုမျိုးလေးနေထိုင်ပေးလိုက်တာနဲ့အဇက်ရှာဇက်တွေရှိလာပါမယ်နောက်တစ်ခုကတွေ့ကြရအစားတော့ပေါ့တွေ့ကြရအစားတော့ဆိုတာဟိုတွေ့ကြရအစားတော့စားလိုက်တဲ့ခါမှာလူမှာဖုံးကြတယ်။ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်တချို့ကဟိုလမ်းတွေ့တဲ့အစားတော့တွေစားတာရှိတယ်ကွာ။ဘလို့အချင်းနေမျိုးမှာအဲ့လိုအာဆက်ရှာဆက်တွေညံ့သွားလဲဖုံးတကူကြဆင်းနိုင်လဲဆိုတော့မတန်ရှင်းတဲ့လက်တွေနဲ့ပေါ့ဗျာ။ခန္ဓာကိုယ်လက်တွေနဲ့ပြုတ်လုထားတာဟိုမှာဆိုကြပါစို့ကိုင်းရာတို့အစားတော့တို့စသည်အဖြစ်ပေါ့ကျွန်တော်ဒီလောက်ပြောမယ်ဆိုရင်ဟိုတချို့နားလဲပါလိမ့်မယ်။အဲ့ဒီလိုအစားတော့ဒီကင်ထားတာစီရင်ထားတာမျိုးအဲ့ဒီလိုမျိုးကိုကမသိလိုက်ဘူးစားလိုက်မိတယ်အဲ့ဒီလိုစားလိုက်မိရင်အဆက်ရှာတဲ့ညံ့ပါလေဖုံးတကူကြတယ်ဟုတ်ပြီနော်ဒါလေးချက်သတိထားပေးပါတချို့ကတော့ဩဒါကိစ္စမရှိပါဘူးဆိုထင်ကောင်းထင်လိမ့်မယ်သို့တော့ကျွန်တော်ပြောခဲ့ပြီးပါပြီကျွန်တော်ရဲ့လော်ကီလန်းအကမ်မီယာလန်းမှာတော့ဒါအရေးကြီးပါတယ်လူမှာအဆက်ရှာဆက်ရှိဖို့အရေးကြီးပါတယ်ဒါမှမိမိပြောတဲ့စကားတွေအောင်မြင်မယ်ဒါအရေးကြီးပါတယ်ဆိုတော့ဒါတော့တစ်ပိုင်းပါအကျန်တဲ့ပိုင်းရကြတော့ဥမာဆိုကြပါစို့တွေ့ကြရနေရာမှာတွေ့ထွေးတာတွေ့ကြရနေရာဆိုဘလို့နေရာမျိုးလဲအိမ်သာတို့ဘာတို့မတန်ရှင်းတဲ့နေရာသွားရင်လာရင်နဲ့ဗျာဟိုဥမာတင်းကြိုင်းကုန်းလိုနေရာမျိုးအဲ့လိုမျိုးပေါ့မကောင်းတဲ့နေရာမျိုးတွေမှာတတွေးတွေပါထွေးတာမျိုးသတိထားပါအဲ့ဒီလိုထွေးလိုက်ခြင်းအပြည့်လဲအာဆက်ရှာဆက်ညံ့စီပါလေလူတယောက်ဖို့အရေးကြီးတဲ့ရေရာပေါ့နော်နေထိုင်မှုပုံစံသမင်းစားတဲ့နီးပေါ့နော်လောကမှာတဲ့တဦးနဲ့တဦးမျက်နှာသာပေးခြင်းဆိုတာရှိတယ်အလုတ်တူတူလုပ်တယ်ကိုနဲ့အလုတ်တူတူဝင်တဲ့လူကိုတယောက်ကိုတော့မျက်နှာသာပေးတယ်တတိယအထက်လူကြီးကမျက်နှာသာပေးတယ်ကိုကြတော့နှိမ်နေကိုမြင်အပြစ်ပြောမယ်စသည်အားဖြင့်အဲ့လိုအခြေအနေမျိုးတွေရှိတယ်မိသားစုညီကိုမောင်နှမအတူတူပဲညီကိုမောင်နှမအတူတူတော်မှမိဘကဆွေမျိုးသားချင်းကသူတယောက်ကိုတော့မျက်နှာသာပေးတယ်ကိုကြတော့မျက်နှာသာပေးဘူးကိုကြတော့နှိမ်နေကိုကြတော့လှုပ်လိုက်ရတာကျွဲလုံသွားလို့ပဲလှုပ်လိုက်ရတာသို့တော့ဘာမှမလုပ်တဲ့လူကြတော့မျက်နှာသာပေးခြင်းခံရတယ်စသည်အားဖြင့်ပေါ့ဒါကဘာနဲ့လဲဆိုင်လဲဆိုတော့လူတယောက်ရဲ့ခချင်းပြောရင်ဖုံးတကူနဲ့ဆိုင်တယ်ဗျလူတယောက်ရဲ့ဖုံးကံနဲ့တယောက်ရဲ့ဖုံးကံမတူပါဘူးဒီနေရာမှာကျွန်တော်အနေနဲ့မျက်နှာသာပေးခြင်းခံရဖို့အတွက်ထမင်းစားရတဲ့ရေရာနီးလေးတစ်ခုကိုဆရာပြောချင်ပါတယ်ကို့မှာကိုမျက်နှာသာပေးခံနေရအောင်လူတွေနဲ့ကို့ပတ်ဝန်းကျင်နဲ့ကို့ဘေးကလူနဲ့ရှင်ပြိုင်လာရင်အတူတူတွဲပြီးတော့တန်းညီလာပြီဆိုရင်ကိုကလောကမှာအဲ့ဒီပတ်ဝန်းကျင်မှာမျက်နှာသာရဖို့အတွက်ထမင်းစားပြီးတော့ရေရာအစီရင်လုပ်ရပါမယ်မျက်နှာသာပေးရွှေရေးပကံတက်တဲ့မျက်နှာသာပေးခံရဖို့အတွက်ရွှေအနာကုတ်ရွှေအရေးပါတဲ့ပကံနဲ့ထမင်းစားပါနောက်တစ်ခုကတွေ့ကြရာနေရာမှာတွေ့ကြရာအစားတော့တွေရှောက်မစားပါနဲ့အဲ့ဒါအရေးကြီးပါတယ်ဟုတ်လားမဖြစ်မနေကိုကစားရတော့မယ်ဟိုစားရတော့မယ်ဆိုရင်ကိုစားတဲ့ပကံပဲဖြစ်ဖြစ်ကိုစားတဲ့အစားတောက်ကိုပဲဖြစ်ဖြစ်တရဏဂုံ၃ပါးယူပြီးစားပါတရဏဂုံ၃ပါးလူတိုင်းယူတတ်ပါနော်အဲ့တော့
သူများကြီးမှာသွားစားတယ်ဗျာဒါမှမဟုတ်လမ်းဘေးမှာကိုကမဖြစ်မနေပေါ့ဗျာသွားရင်လာရင်တော့ခီးသွားရင်တော့ထမင်းစားတယ်ကိုစိတ်ထဲမှာအဲ့လိုမတန်ဘူးထင်ရင်ဖုံးကန်ညံ့သွားမယ်ထင်ရင်ထမင်းစားတဲ့အခါမှာထမင်းပကံကိုလက်ရည်ပေါ့နော်လက်ရည်သုံးပတ်လှည့်ပါလက်ရည်ဆိုတော့ဆရာလှည့်ပြမယ်သုံးပတ်လှည့်ပြီးတော့ပါဇက်ကလည်းရွှေ့ရမယ်တရဏဂုံသုံးပါရွှေ့ရမယ်ဘုရန္တရဏံကိစ္ဆာမိဓမ္မန္တရဏံကိစ္ဆာမိတန်ကန္တရဏံကိစ္ဆာမိဆိုပြီးတော့လက်ရည်သုံးပတ်လှည့်ပြီးတော့ထမင်းစားပါအဲ့ဒီလိုထမင်းစားခြင်းအားဖြင့်သူတစ်ပါးကိုမကောင်းတဲ့အတက်တွေမကောင်းတဲ့ပညာတွေနဲ့ပြူစားတာစီရင်တာနှောက်ရတာဒုက္ခပေးတာလုံးဝလုံးလို့မရပါချောင်းဆရာပြောခြင်းနဲ့ချက်ချင်းတော်မှတရဏဂုံတီးပြီးသေသွားတဲ့လူကနတ်ပြည်မှာတန်းပြီးတော့နတ်ဖြစ်ပါတယ်အဲ့လောက်ထိတရဏဂုံသုံးပါအစွမ်းကြီးပါတယ်ဆက်ဆက်ပြီးတော့လည်းပဲဆရာပြောခြင်းနဲ့မနက်မိုးလင်းမျက်နှာတက်တာနဲ့တရဏဂုံသုံးပါယူပြီးတော့မျက်နှာတက်ပါဘေးကင်းပါတယ်ရန်ကင်းပါတယ်ဟုတ်ကဲ့အနိုင်ဆုံးအစင်ကဘေးကင်းတယ်ရန်ကင်းပါကျန်တဲ့ဟိုစီးပွားတိုးတာတို့လက်လာပါတွေရွှင်တာပါညာဆရာမပြောဘူးအနေဆုံးအဆင့်ဟာတရဏဂုံရဲ့အစွမ်းအာနိသင်ကြောင့်ဘေးကင်းတယ်ရန်ကင်းတယ်အပြိုင်ဆိုင်နဲတယ်မရှိတဲ့လောက်ရှားတယ်အပြိုင်ရှိရင်လည်းကိုကပဲနိုင်တယ်ဟုတ်ပြီလားဒါတရဏဂုံသုံးပါးရဲ့အစွမ်းပါဟိုတစ်ခါလေးမှကြတော့လုပ်ငန်းတူအပြိုင်လုပ်ငန်းအပြိုင်တွေရှိတယ်နောက်တစ်ခုကကုမ္ပဏီတို့ဘာတို့ရုံးတို့ဘာတို့မှလည်းပဲကိုမနာလိုတဲ့လူတွေရှိတယ်ထမင်းတူစားရတဲ့အခြေအနေတွေရှိတယ်အဲ့ခါမျိုးမှာကိုယ်စိတ်ထဲမှာမတန်ဘူးစိတ်ထဲမှာမတည်ဘူးထင်ဆရာပြောသလိုတရဏဂုံသုံးပါးရွတ်ပြီးပကံလှည့်ပြီးတော့ထမင်းစားပေးပါဒါကမျက်နှာသာပေးခံရတဲ့ရွှေရည်ပကံနဲ့ထမင်းစားတာပါအားလုံးပဲနားလည်မယ်မှတ်မိမယ်လို့ထင်ပါတယ်ရွှေနောက်ကိုပါတဲ့ပကံလည်းရှိတယ်ဒီပကံကတော့ဆရာကတော့နည်းနည်းရန်ကုန်မှာပေါ်လို့ဒီလိုပကံမျိုးလေးဝင်လို့ရတာတချို့ရက်တွေတက်မှာဆိုရင်ဒီအနားလေးမှာပဲကွာကွက်ပြီးတော့ရွှေရည်လေးတုတ်ထားတဲ့ပကံရှိတယ်ရွှေအနာကွတ်ထားတဲ့ပကံရှိတယ်အဲ့ဒီပကံနဲ့စားလို့လည်းရပါတယ်โอเคဒါကမျက်နှာသာပေးခံရဖို့လောကမှာမျက်နှာသာပေးခံရဖို့လူတွေရဲ့မျက်နှာသာပေးခြင်းခံရဖို့ကိုယ့်အထက်လူကြီးရဲ့မျက်နှာသာပေးခံရဖို့ရွှေနာကိုပကံနဲ့ထမင်းစားရတဲ့နီးပါနောက်ထပ်ရည်ရည်နီးတစ်ခုကိုဆရာပြောပါမယ်နောက်ထပ်ရည်ရည်နီးကဘာလဲဆိုတော့ရွှေနာကိုပကံနဲ့ပဲငွေဝင်အောင်လုပ်တဲ့နီးပါလိုရာဆန္ဒတွေပြည့်စုံအောင်အောင်မြောင်လုပ်တဲ့နီးပါအရွှေနာကိုပကံတော့တည်ပြီရွှေထမင်းငွေထမင်းလိုတယ်အာဇလန်းအစအဲ့တော့ရွှေထမင်းငွေထမင်းနဲ့ तू ကနာမည်ဟိုကဓာတ်ရှိတယ်ဓာတ်မိတယ်ဘယ်လိုအရာမျိုးတွေမှာဒီရွှေထမင်းငွေထမင်းနဲ့ရေရာအစီရင်ပြုလုပ်တဲ့လဲဆိုတော့ကျွန်တော်တင်ထားတာကတော့ဒီရွှေထမင်းငွေထမင်းလူချင်းအားဖြင့်တဲ့မိမိရဲ့လူရင်းဆန္ဒခက်ခဲနေတာကြံ့ကြာနေတာအမြန်ဆုံးပြည့်စုံနေအောင်မြင်တယ်တဲ့ तू ရက်နဲ့တောင်ပြောသေးတာခုနှစ်ရက်အတွင်းနဲ့အဲ့လိုတော့ပြောသေးတာမိမိရဲ့ကိစ္စထင်းကုန်နေတယ်ကြံ့ကြာနေတယ်ရစရာရှိရတယ်မရပေးစရာရှိရတယ်မပေးနိုင်စသရာပြထင်းကုန်နေတယ်ဆိုရင်တဲ့အဲ့ရွှေတမင်းငွေတမင်းလူပါတဲ့ရွှေတမင်းငွေတမင်းကိုလူတဲ့အခါမှာဘယ်လိုလူရမလဲဆိုတော့ရွှေအနာကွတ်ပါတဲ့ပကံနဲ့လူပါတဲ့အချိန်နေလို့လားအချိန်နေမလို့ဘူးနေ့တွေလို့လားနေ့တွေမလို့ပါဘူးလက်ဆောင်ဘုရားရှင်ကိုရမြတ်ကြီးကိုစွန့်ကပ်လူပါဒါပေမဲ့ तू ကရွှေတမင်းငွေတမင်းမှာအုံသီးမထက်ရဘူးရွှေတမင်းငွေတမင်းမှာအုံသီးမထက်ရဘူးရွှေတမင်းငွေတမင်းကဘာလဲဆိုတော့ကျွန်တော်တို့ရွှေတမင်းကတော့လူတော်တော်များများသိလိမ့်မယ် तू ကထညက်နဲ့လှုပ်တာဗျာဟိုထညက်နဲ့လှုပ်တာဝါဝါညူညူရှိတယ်အဲ့လိုပုံစံမျိုးရှိတယ်ရွှေတမင်းကကောင်းငင်းနဲ့လှုပ်တာပဲကောင်းငင်းနဲ့လှုပ်တာပဲငွေတမင်းကတော့ तू ကအဖြူရောင်ပဲ तू ကတော့တကြားနဲ့လှုပ်တာတကြားနဲ့ကောင်းငင်းနဲ့ပေါ့နော် तू ကတော့ထညက်နဲ့ပေါ့နော်အဲ့တော့ထညက်တဲ့တကြားကိုပဲသူကပါပတော်မဆိုတာရှိသေးတယ်ဟုတ်ပြီလားပါပတော်မထညက်ကပါပတကြားတော်မလူလူရောက်ဟာတဲ့အာဇလန်းစားတယ်ဘိုးဘက်တွေကူးတော့မယ်စေးပိုင်းတွေကိုရောက်တော့မယ်ကြုံလို့ဆက်ဆက်မိလို့ပြောလိုက်လူတယောက်ဟာအဲ့ကျမ်းမာရေးအသေးအတန်ဖြစ်နေပြီဆိုရင်တေးရှင်ရေးတမျှအရေးကြီးနေပြီဆိုရင်တဲ့ဆရာမထားတာကိုပြောတာနော်လှုပ်ချင်လဲလှုပ်ဥမာအစားတော့မှားသွားတယ်ပေါ့ဗျာသဘောတကူကလူမားပါပခိုင်းနဲ့တောမခိုင်းဆိုတာရှိတယ်လူရဲ့ခန္ဓာကိုယ်မှာအပူသမားရဲ့အေးသမားရဲ့အစေးဘက်ကနေလာတာပေါ့နော်အပူသမားရဲ့အေးသမားရဲ့ဥမာအင်္ဂါသားသမီးဆိုကြပါဆိုအင်္ဂါသားသမီးဆိုရင်ကျွန်တော်တို့ကပါပလို့မှတ်တယ်ပါပဆိုတာအပူပေါ့ဟုတ်ပါလားတန်တဲ့သားသမီးဆိုရင်တောမဆိုတာအေးပေါ့ဟောဇလန်းအဲ့လိုဖြစ်ကုန်ဘိုးဘက်ကိုရောက်ကုန်တခါတည်းနားထောင်လာဘုသူတပေါ့နော်အသက်အန္တရာယ်ကြီးကြီးမားမားဖြစ်လာပြီဆိုရင်လေကျေဦးစေကောင်မသွားခင်ပါဗျာဒီမှာအရေးကြီးကိစ္စရှိနေပြီဆိုရင်
ပါပသမားကိုပါပစေးတိုက်ရတယ်။တောမသမားကိုတောမစေးတိုက်ရတယ်။စေးတွေလည်းအဲ့ချိန်မှာရှာလို့ဖွေလို့ရမှာမဟုတ်ဘူး။အဲ့ခါကျတော့ဘာလို့လဲဆိုတော့ပါပသမားကိုထက်ညက်ကလေးနည်းနည်းကျွေးလိုက်ပါ။ထက်ညက်ကလေးနည်းနည်းကျွေးပြီးတော့စေးရုံကိုအမြန်သွားပါ။သူ့အသက်ကိုကယ်ဖို့ရကထက်ညက်ကလေးနည်းနည်းကျွေးပြီးပါ။ပါပသမားတွေကဘသူတွေလဲဆိုတော့မိမိဟာပါပလားတောမလားသိဖို့လိုတယ်။တခါတည်းမှာပါတန်င်းငွေသားသမီးအင်္ဂါသားသမီးစနေသားသမီးရာဟုဘုရုနဲ့ညနေမွေးသားသမီးအဲ့ဒီ၄ယောက်ဟာပါပလို့ခေါ်ပါတယ်ပါပလို့ခေါ်ပါတယ်နေခိုင်းဝင်ပါတယ်ပါပပါအပူသမားတွေပါအပူသမားကိုအပူသာစားရတယ်အပူသာဆိုတော့ထညက်ပေါ့ဗျာထညက်ကပါပစားပဲပါပစားစားပေးပါတန်င်းငွေအင်္ဂါစနေရာဟုပါပသမားတွေပါအဲ့တော့တောမသမားတွေတောမသမားတွေကြတော့တနင်္လာဘုံသူကြာတာပရိတောက်ကြဒါကတောမသမားတွေပါတောမသမားတွေကိုကြတော့ဘာကျွေးတင်လဲဆိုတော့အရေးတကြီးလိုအပ်လာပြီးအသက်ငယ်ရတော့မယ်သူတကြားလေးနည်းနည်းကျွေးလိုက်ပါတကြားလေးနည်းနည်းခွန့်ပြီးတော့မှဆေးရုံဆေးကန်ပြေးပါအရေးရဲ့အကြောင်းရယ်ဆိုရင်မြ мян လေးအသက်ငယ်လို့ရအောင်ဟုတ်ပြီလားကျွန်တော်တော့ဒီလိုပဲအဘမင်းနဲ့ငါတင်ကြားပေးလို့မှတ်သားဘူးပါတယ်ဒါတော့ဟိုဘက်ဆေးလိုက်အောင်တော့ကျွန်တော်မကျွမ်းကျင်ပါဘူးဒါကတော့ကိုတင်ထားတဲ့ကိုမှတ်ထားတဲ့အရာလေးကိုပြန်ပြီးတော့မျှဝေတာပါကဲဒါနဲ့ဆက်ဆက်လို့တဲ့ခုနကရွှေဓမင်းငွေဓမင်းဆိုတာကနေကိုင်းလာကိုင်းပါပတော့မှနှစ်ခုတွဲပြီးတော့ဖျားကိုလူကိုင်းတာပါနေမလိုဘူးအချိန်မလိုဘူးရက်မလိုပါဘူးမိမိရဲ့လူရင်းဆန်ကမိမိရဲ့အခက်ခဲအကြံ့ကြာနေပြီဆိုရင်အဲ့ဒီရေတွေဟာလူကြည့်ပါတဲ့အဲ့ဒီရေတွေကလှုပ်ကြည့်ပါတဲ့ရွှေဓမင်းငွေဓမင်းမှာအုံသီးထည့်ကြမလိုပါဘူးကိုယ်တိုင်လည်းလုံလို့ရတယ်ဗျာတိတ်မခတ်ဘူးဗျာတချို့ကကြောက်တာခေါင်းစားနေမှာဆိုလို့ဟိုကောင်းချင်းနဲ့ထိုင်ရနေပေါ့ဗျာအဲ့ဒါရွှေထမင်းပေါ့ကောင်းချင်းနဲ့ဗကြားနဲ့ပေါ့အဲ့ဒါငွေထမင်းပေါ့တချို့နေရာတွေမှာစနေမကင်းဘန်းနဲ့လေစနေမကင်းဘန်းနဲ့အရွှေမင်းငွေထမင်းနဲ့ရောင်းတာရှိတယ်မရောင်းရင်လည်းကိုယ့်ကိုလုံလို့ရတယ်ဗျာအဲ့ဒါတိတ်ခတ်ခဲတာမဟုတ်ထမင်းပေါင်းနဲ့ထိုင်ရနဲ့ထည့်ပြီးတော့သူ့နှက်လိုက်ရင်လည်းရွှေထမင်းဖြစ်သွားမယ်အဲ့ဒါလေးဥမာစီလေးနဲ့နဲ့ထည့်လိုက်ပေါ့ဗျာအဲ့ဒါရွှေဓမင်းပဲပေါ့ငွေဓမင်းထဲမှာလည်းအဲ့ဒီလိုပဲတကြားနဲ့ကောက်ညင်းနဲ့လှုပ်လိုက်လို့ရတာပေါ့ပြီးတော့မှကျွန်တော်တို့စနမကင်းဘန်းလေးနဲ့လည်းရွှေဓမင်းငွေဓမင်းချက်လို့ရတယ်နော်လင်ဘန်းလေးနဲ့လည်းချက်လို့ရတယ်လွယ်ပါတယ်သူကအဓိကတော့ငွေချေးပေါ့ငွေချေးနဲ့ပတ်သက်လို့အဲ့ဒါလှုပ်လို့ရပါတယ်ကျွန်တော်ဟိုရက်ကထီပေါက်တယ်လောတဲ့ထီပေါက်တဲ့လူတွေအတွက်ပြုလုပ်ရတဲ့ရည်ရည်လေးကိုဆရာပြောပြပါမယ်အတီးရနေငွေတွေထုတ်လာရပေါ့ဗျာဥမာလူတွေကတချို့ကြတော့လဲ3,000ပေါ့3,000ပေါ့အဲ့လိုထုတ်လာရပေါ့ထုတ်လာတဲ့ငွေတွေကငွေလေးကိုချပြီးတော့အပေါ်ကနေကျွေးပကံများတစ်ချက်တင်ပါပြီးရင်တန်လိုက်3တုံးတင်ပါတန်လိုက်3တုံးတင်ဟာတန်လိုက်3တင်လိုက်ဒီမှာဆရာဖျောင်းနိုင်အစိမ့်တုံးထားတယ်တန်လိုက်3ကဆွဲငင်တဲ့ဓာတ်ပါငွေကိုဆွဲမှာတန်လိုက်မှာတန်လိုက်တက်ရှိတဲ့ဆွဲတဲ့ဓာတ်ပေါ့အဲ့ဒီဓာတ်ကိုယူသုံးထားတာပါဖျောင်းနိုင်အစိမ့်ပါဖျောင်းနိုင်အစိမ့်ကိုဘာလို့သုံးလဲဆိုတော့ဖျောင်းနိုင်အစိမ့်ဟာငွေခေါ်တဲ့အကြောင်းပါပဲအစိမ့်ရောင်ဟာငွေခေါ်တဲ့အကြောင်းပါညာတော့အပြင်နိုင်ငံတကာမှာငွေကြေးတွေဟာအစိမ့်ရောင်ဟာတော်တော်များပါတယ်အစိမ့်ရောင်ဟာငွေခေါ်တဲ့အကြောင်းလို့မှတ်ပါအဲ့တော့ဖျောင်းနိုင်အစိမ့်ရောင်ကိုသုံးပါမယ်ဖျားစင်ပေါ်မှာပဲမီးထွန်းမယ်မီးထွန်းပြီးတော့ဖျားမီးပူဆောင်မယ်ငွေတွေဝင်အောင်ပေါ့နော်ဘယ်လိုငွေတွေဝင်မလဲဆိုတော့ तू ကထီပေါက်တဲ့ငွေလေးဒီမှာထီပေါက်တဲ့ငွေလေးထီစုကြီးတွေထပ်ပေါက်အောင်ပေါ့နောက်တစ်ခုကကြတော့ငွေတွေဝင်တဲ့နီးပေါ့ဗျာငွေတွေဝင်တဲ့ရေရာအစီနီးပေါ့ဟုတ်ပြီလားအဲ့ဒီလိုလုပ်ရပါတယ်အဲ့တော့နောက်ထပ်ငွေဝင်စေတဲ့ရေရာနီးလေးတစ်ခုလွယ်လွယ်ကူကူနဲ့ငွေမကုန်တဲ့နီးလေးတစ်ခုဆရာမျှဝေပါမယ်တန်လိုက်တုံးတုံးလို့ပါတယ်မှန်တစ်ချက်လို့ရမှန်အကြည့်လေးတစ်ချက်လို့မန်ကြီးလေးတစ်ချက်လို့ရငွေဝင်မှုရရရလောက်အောင်ပါဗောနော်မန်ကြီးလေးတစ်ချက်ဆရာဘလောက်ကြီးရမလဲတထွားကျော်တပေပက်လေအဲ့လောက်ဆိုရပြီနှင်းစီပန်3ပွင့်လို့ရဆရာဘယ်ရောင်သုံးအောင်မလဲအနီရောင်လားပန်းရောင်လားအဝါရောင်လားအဖြူရောင်လားဘယ်ရောင်သုံးလို့ရပါလဲဒါပေမဲ့ဆရာကတော့နှင်းစီပန်အနီရောင်လို့ပဲညွှန်ပါတယ်ဒီနေရာမှာနှင်းစီပန်အနီရောင်3ပွင့်လို့ပါတယ်တန်လိုက်တုံးလို့ပါတယ်ဖျောင်းနိုင်အစိမ့်သုံးရင်ပိုကောင်းတယ်ဆရာကျမတို့ရက်တွေတာမှာဖျောင်းနိုင်အောင်ဆိုင်ရရှားတယ်ရှားတယ်ဆိုရင်စက်ကူအစိမ့်ရောင်လေးနဲ့ဖျောင်းနိုင်အောင်ပတ်လိုက်အဆရာစက်ကူဆိုင်ရလည်းရှားရခတ်တယ်ရှားရခတ်တယ်ဆိုရင်တော့
တားကြီးခက်ခဲနေတယ်ဆိုရင်တော့ဖျောင်းနိုင်ဖြူပဲသုံးပါဒါပေမဲ့ရှားဘူးရလွယ်တယ်ဆရာကျွန်တော်တို့အတွက်အဲ့အတွက်ကခက်ခဲမရှိဘူးကျွန်တော်တို့ရအောင်ရှာမယ်ဆိုရင်အစိမ့်အောင်ပဲသုံးပါပတ်စံအကြီးဆုံးတရွက်လိုတယ်တထောင်တန်ပေါ့ကျွန်မတထောင်တန်လောက်ပဲဓာတ်ဆင်မယ်ဆိုတထောင်တန်နဲ့ဓာတ်ဆင်ပါအဓိကတော့ဓာတ်ဆင်မှုပါပဲဘာဓာတ်ဆင်တာလဲငွေဝင်စေတဲ့ဓာတ်ဆင်ပါပါမှန်အကြီးတစ်ချက်ရပါပြီအမှန်ကြီးဆိုတာဒီလိုကြည့်ကြည့်လို့ရတဲ့မှန်မုံတော့ဗရားပါတဲ့မှန်မဟုတ်ဘူးဘောဘက်ဒီဘက်ဖောက်မြင်ရတဲ့မှန်ပါအောက်မှာပတ်စံလေးတရွက်ချမယ်အားလုံးနာမည်ပြပြတသောင်းနာမည်ပြပြကိုကြိုက်တဲ့ပတ်စံလေးပေါ့နော်နည်းနည်းအတန်လေးကြည့်ရင်ပိုကောင်းတာပေါ့အဲ့ဒီပေါ်မှာမှန်လေးတစ်ချက်တင်ပါပြတဲ့အခါမှာဒီလိုတန်လိုက်တုံးတုံးတင်ပါတန်လိုက်တုံးတုံးတန်လိုက်တုံးဆရာပြတန်လိုက်တုံးတင်ပါတန်လိုက်တုံးကကြီးလေကောင်းလေပဲအဲ့ဒီတန်လိုက်တုံးရဲ့ဘေးမှာနှင်းစီပန်၃ပွင့်တင်ပါနှင်းစီပန်၃ပွင့်အရိုးလေးတွေပဲတင်လိုက်ပါเนาะနှင်းစီပန်၃ပွင့်တင်ပါပြီးရင်ဖျောင်းနိုင်အစိမ့်အောင်တတိုင်းထွန်းပါအဲ့ဒီတော့ဖျောင်းနိုင်အစိမ့်အောင်လဲတင်ပြီးတော့ထွန်းထားပြီးပြီးနှင်းစီပန်၃ပွင့်လဲတင်ထားပြီးပြီးမှန်လဲတင်ထားပြီးပြီးမီးလဲထွန်းထားပြီးပြီးအဲ့ဒီခါမှာငွေဝင်စေတဲ့မန်တန်ရွတ်ရမယ်28ခေါက်ရွတ်ဆရာအဲ့ဒီရေရရာကိုဗမာလောက်အောင်မှာလဲအဲ့ဒီအစီရင်ဗမာလောက်အောင်မှာလဲကြိုက်တဲ့နေရာမှာလို့ကို့အိမ်ခန်းထဲမှာဇပွဲရှင်လိုက်ဇပွဲပေါ်မှာတင်ထားလိုက်အဲသူကဒီပုံသေးလေးပေါ့နော်ဒီလိုမျိုးလေးထားရမှာဖြစ်တဲ့အတွက်အဲ့ဒါကိုရှင်းတဲ့နေရာလေးမှာထားထားလိုက်ပါနော်အဲ့တော့တပတ်မှတစ်ချိန်လောက်လှုပ်တာမျိုးပဲဖြစ်ဖြစ်ငွေသားပြက်နေပြီဆိုရင်အဲ့ဒီရေရရာလှုပ်တဲ့နေဟုတ်လားအဲ့တော့ရွတ်ရတဲ့မန်တန်လေးကိုဆရာရွတ်ပြမယ်ဤေဟို20နဲ့ခုနှစ်ခေါက်ယူရမယ်ဟာကျွန်တော်ယူသွားတာ EAEAO เนาะ EAEAO เนาะတချို့ကကျွန်တော်ကအဲ့လိုမျိုးဒီမှာဗေဒင်လာမေးတဲ့လူတွေကျွန်တော်ကပြောလိုက်တယ်အဲ့ဒါသူတို့ကပြန်ပြောတယ်ပေါ့ဆရာကြီးတွေကလှုပ်တာငွေတွေဝင်နေပတ်စံတွေရတယ်ပေါ့เนาะပြိတ္တတွေကိုကျွန်တော်အဲ့လိုပြောတာပေါ့ဗေဒင်မေးတဲ့ဧည့်တွေပတ်စံလိုချင်တယ်ဆိုဒီရေတရားလေးလှုပ်လိုက်ဆိုပြောတာပေါ့ဆရာကငွေတွေဝင်နေတဲ့ဆရာပေးတဲ့ကာရာနဲ့တဲ့ကျွန်မရွတ်တာငွေဝင်နေတဲ့ဘာကာရာလဲကျွန်တော်ကလည်းမေးတာပေါ့ဆရာပေးတဲ့ကာရာလေးတဲ့ OAEAE လေးတဲ့ဟာအဲ့ဒါကျွန်တော်ပေးတာမဟုတ်ဘူးမဟုတ်ဆရာပဲပေးတာလေးတဲ့မဟုတ်ဘူးကျွန်တော်ပေးတာ EAEAO လို့ပေးတာဟာ तू ကအမှဗျောင်းမြန်လောက်တာတော့မှ तू ကစွမ်းနေတယ်အဲ့တော့ဗျောင်းမြန်တော့မလုံနဲ့နော် EAEAO ပဲနော်အဲ့တော့ဒါကငွေဝင်စေတဲ့နီးကျွေးပကံများတစ်ဆက်ကတော့မဖြစ်မနေလိုအပ်တယ်။ကံမရအစီအနေတွေပါလေလောက်တော့မယ်ဆိုရင်ကျွေးပကံများတစ်ဆက်ကမဖြစ်မနေလိုအပ်တယ်။ဖျားကိုဆွန့်လူမယ်။ဆွန့်လူမယ်ဆိုရင်တီးတံပေါ့နော်။ရေရအစီအနေပါလေကတ်လူမယ်ဆိုရင်တီးတံပကံလေးတစ်ချက်လို။အဲ့ပကံလေးတော့တီးတံလေးထားတာ။ဟုတ်ပြီလား။အဲထမင်းစားပကံတော့ရှိတယ်ပကံမျိုးပေါ့နော်။ချွေနားကိုပိုင်ပူကောင်းတာပေါ့။အာပူကောင်းတာပေါ့။ဆုံးနေပါလေကတ်တာမျိုးပဲဖြစ်ဖြစ်တီးဆုံးနေပါလေကတ်တာမျိုးပဲဖြစ်ဖြစ်အဲ့ဒီလိုရွှေနားကုတ်ပါတာနဲ့ကတ်ပါခုနဆရာပြောတဲ့ရွှေတမင်းငွေတမင်းဆိုလည်းအဲ့လိုရွှေနားကုတ်နဲ့ကတ်တဲ့နဲ့နောက်တစ်ခုကရေရရာအစီနေပါလေလုံးမယ်ဆိုရင်အဲ့လိုပကိုးကလာတဲ့ပကံပကိုးကနေတွားဝဲတဲ့ပကံဟာပို့ပြီးတော့စွမ်းပါတယ်ငွေဝင်တဲ့ရေရရာနီးလေးတစ်ခုပြပါမယ်ဟောတော့တချို့ကတော့ဗီဒင်းဝါဒနာပါတဲ့လူတွေကဟိုပေ့စ်တွေဝင်ဒီပေ့စ်တွေဝင်ဟိုဆရာနဲ့ဖရန့်ပြစ်ဒီဆရာနဲ့ဖရန့်ပြစ်ဆိုတော့အရေရာတချို့သိကြတယ်ဒါပေမဲ့သိအောင်လို့ထပ်ပြောပါမယ်ငွေဝင်စေတဲ့နီးပါပတ်စံမကုန်ဘူးငွေဝင်နေဆိုရင်မကောင်းတာကောင်းတာပေါ့ကျွေးပကံများတစ်ချက်လိုမယ်ဖျောင်းနေတဲ့တိုင်းထွန်းထားမယ်အိမ်ရှိမျက်နှာစာအဝင်ဝအိုးမျက်နှာမူပြီးတော့ကျွေးပကံများပေါ်မှာဖျောင်းနေတဲ့တိုင်းထွန်းရမယ်အယောင်မလို့ခုနကကျွန်တော်ရွတ်တယ်EAEA ကို28ခေါက်ရွတ်ပါမယ်တချို့ကကြတော့ကျွန်တော်ကကားလိုချင်တာကျွန်တော်ကရွှေလိုချင်တာကျွန်တော်ကအိမ်လိုချင်တာအဲ့တော့ဒါငွေတစ်ခုတည်းလုံးလို့ရမှာလားလို့မေးစရာအကြောင်းရှိတာလိုချင်တာကိုလုံးလို့ရတယ်လို့မှတ်ပါယုံရင်ကြည်ပါတယ်ကြည်ရင်ဘာလို့လဲအဆင်ပြေတယ်အောင်မြင်တယ်ယုံကြည်ရင်အောင်မြင်ပါတယ်ကျွန်တော်ပြောပါမယ်ငွေရမှမဟုတ်ဘူးရွှေလိုချင်တယ်အိမ်လိုချင်တယ်ကားလိုချင်တယ်ကိုလိုချင်တဲ့အရာကိုအာရုံပြုမှန်းပြီးတော့ရရလို့ပါ EAEA ကို28ခေါက်ရွတ်ပါမယ်28ခေါက်ရွတ်ပြီးသွားပြီအဲ့တော့ဘာလိုချင်တာလဲမောင်ထူအွန်လိုင်းကကားလိုချင်တာ28ခေါက်ရွတ်သွားပြီ EAEA
ေဟို28ခေါက်ယူပြီးသွားပြီနော်ကားလာခဲ့ကားလိုခြင်းလို့ကားလာခဲ့လို့ပြောတာရွှေလိုခြင်းရွှေလာခဲ့လို့អော်ပြီးတော့ရိုက်ပါဖျောင်းနိုင်ကိုလက်နှစ်ဖက်နဲ့ရိုက်တတ်လိုက်ပါဖျောင်းနိုင်ကိုလက်နှစ်ဖက်နဲ့မိကိုရိုက်တတ်လိုက်ပါဟုတ်ပလားဖျောင်းနိုင်လဲသွားရင်ရပြီဟုတ်ပလားမိငိမ့်သွားရင်ရပြီကြာကဲဟုတ်ပြီအဲ့ဒါကကျွန်တော်ကားလိုခြင်းလို့လုပ်တာအိမ်လိုခြင်းအိမ်လို့ကိုယ့်အကိုကိုမျောမှန်းထားတဲ့အိမ်ပေါ့ဗျာကိုငွေနဲ့တတ်နိုင်မယ့်အိမ်ပေါ့ဗျာအဲ့လုပ်ပါချစ်သူရည်စားလိုခြင်းနဲ့မိမလိုခြင်းနဲ့ရိုက်လို့မရအောင်လားရိုက်ပါရခဲ့တဲ့ရာဇဝင်တွေရှိတယ်ကျွန်တော်တို့ရှိတယ်ကျွန်တော်တို့ငငယ်ဘဝကလေးလေးတည်းကတချို့အဘမင်းငါခိုင်းလို့လုပ်တယ်သူကြိုက်တဲ့မိမအောင်သူလိုခြင်းလို့အဲ့မိမအောင်အာရုံပြုပြီးတော့လုပ်တာပေါ့တရားတရားတော့လုပ်ပေါ့ဗျာနော်မခင်မောင်လိုချင်တယ်တို့ပါတို့ပေါ့အဲ့လိုတော့လုံးလို့မရဘူးအဲ့ဒါဆိုခင်မောင်မရဘူးလားဆိုခင်မောင်နဲ့တန်မရမှာပေါ့ခင်မောင်နဲ့တိမှပတ်သက်မှရမှာပေါ့ဟုတ်ပလားမပတ်သက်ဘဲနဲ့ဒီဘက်ကနေဟောစွန့်မျက်နှာနာနဲ့ရပါစေခင်မောင်နဲ့ရပါစေအဲ့လိုလုံးလို့တော့မရဘူးပေါ့နော်မတန်မရရေဟိုမှာဟို6ပေါက်ကားတို့ကကိုနဲ့မတန်မဲနဲ့အာရာဖတ်တို့ပါတို့တော့လုံးလို့မရဘူးပေါ့တန်ရတန်ရတော့ရမှာပေါ့နော်အဲ့တော့ယုံကြည်မှုနဲ့လုပ်ပါဖြစ်နိုင်တဲ့အခြေအနေကနေစပါဟုတ်ပြီလားဖုန်းကောင်းကောင်းလေးတစ်လုံးလိုချင်တယ်ဗျာ၄သိန်း၅သိန်းကိုယ်လည်းမဝယ်နိုင်ဘူးကဲဟုတ်ပြီအဲအဲ့လောက်ကတော့ဒါပေါ့ပေါ့ပါပါလေးကိုယ့်ရဲ့ဝင်ဝင်နဲ့ရမယ်အဲတချို့ကကြတော့လည်းပတ်စံဟိုသိန်းတော်တော်များများရှိတယ်သို့တော်လည်းပဲကိုကမလန်းနိုင်သေးဘူးဟိုဘကားကောင်းကောင်းကိုမလန်းနိုင်သေးဘူးအဲ့ခါကျရင်လည်းပဲဒီကြေရာကိုလုပ်ပေါ့အဲ့တော့ကိုကယုံကြည်လို့ဖို့တော့လိုတာပေါ့ဆရာတစ်ချိန်လောင်းနဲ့လုံးရင်ဆွမ်းမမလားဆိုတော့တစ်ချိန်လောင်းနဲ့လုံးရင်တော့မဆွမ်းဘူးပေါ့ဗျာကိုကိစ္စကြီးရင်ကြီးတယ်လို့ပေါ့ဟုတ်ပါလားအားထည့်ပြီးတော့စိတ်ထည့်ပြီးတော့လောက်ရမှာပေါ့ငွေလိုခြင်းငွေလာခဲ့လို့ပြောပြီးတော့ရိုက်ပါရွှေလိုခြင်းရွှေလာခဲ့လို့ပြောပြီးရိုက်ပါဖျောင်းနိုင်လေးနဲ့ရွှေပကံများတစ်ချက်ပဲလိုမယ်ဤရဲ့ဤရဲ့ကို28ခေါက်ယူဖို့ပဲလိုမယ်ခက်ခဲနေတယ်ဗျာဝယ်ဖို့ဗျာခက်ခဲဖြစ်နေတယ်ငွေရလည်းနည်းနည်းပါလိုနေတယ်စသဖြင့်ဒီလိုရေရာမျိုးလေးလုံးလိုက်တာနဲ့အမြန်ဆုံးလိုချင်တာတွေရသွားပါလိမ့်မယ်လို့ကျွန်တော်ပြောရပါတယ်ဟုတ်ပြီလားကဲအားလုံးကိုကျွန်တော်ဒီညတော့ဒီနေ့တော့ဒီလောက်နဲ့ပဲကျွန်တော်ဟိုနှုတ်ဆက်ခွင့်ပြုပါလို့။နောက်များနောက်များမှာလည်းဘေးရင်ရည်ရနဲ့ပတ်သက်တဲ့အစီအရင်လေးတွေကျွန်တော်ပြောသွားပေးပါမယ်။ဒီလိုရင်ဆန္ဒနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဒီနေ့ရက်နဲ့ဆုမွန်ပေါင်းတောင်းပေးပါမယ်။